ဒီဗီဒီယိုမှာတော့ VsCode ကို chocolate command ကိုသုံးပြီးတော့ installation လုပ်တာပြောပြသွားမှာနော်ပထမဦးဆုံး VsCode ကို installation လုပ်မယ်ဆိုရင် dev.dv ကိုဒီ Chrome မှာရိုက်ပြီးတော့ dev website ကိုအရင်ဆုံးသွားမယ်ပေါ့နော်သွားပြီးဒီ dev website ကိုရောက်လာပြီဆိုရင် get test ကိုနှိပ်မယ်get test ကိုနှိပ်ပြီးတော့ဒီမှာ Windows အတွက်ဆိုရင်လည်းဒီ installation လုပ်တဲ့ command line တွေကြာလာမယ်ပေါ့နော် Linux အတွက်ဆိုရင်လည်းဒီ installation လုပ်မဲ့ command line တွေရှိတယ် Mac OS အတွက်ဆိုလည်း installation လုပ်မဲ့ command line တွေရှိတယ်ပေါ့ဒီမှာဆိုရင် Windows အတွက်ပထမဦးဆုံး chocolate ကိုသုံးပြီးတော့ VsCode ကို installation လုပ်မှာဖြစ်တဲ့အတွက်ဒီ chocolate ကိုပထမဦးဆုံး installation လုပ်မှာပေါ့နော်ဒီ chocolate ကို install လုပ်မယ်ဆိုရင်ဒီမှာသူပေးထားတဲ့ link ပေးထားတယ်ပေါ့နော်အဲ့မှာ photo click ကိုနှိပ်ပြီးတော့ chocolate website ကိုသွားမယ်ပေါ့နော်နောက်ပြီးဆိုရင်ဒီမှာ install တွေ့မယ် install နှိပ်မယ်နှိပ်ပြီးတော့သွားရမယ်ပထမဦးဆုံး chocolate ကို installation လုပ်မယ်ဆိုရင် administrative share ပေါ့နော် administrative share ဆိုတာက PowerShell ကို administrator နဲ့ run မှာဆိုတော့အဲ့မှာအရင်ဆုံး PowerShell တစ်ခုဖွင့်လိုက်မယ် Windows PowerShell ကို run administrator နဲ့ဖွင့်မယ် yes ပေါ့နော်ပြီးကြတော့ဒီမှာသူကအဲ့ Windows administrative PowerShell ကိုဖွင့်ပြီးတော့ get execution policy သူရဲ့ execution policy ကိုစစ်မှာပေါ့နော် execution policy ကိုစစ်လို့မလို့သူက restricted ဖြစ်တယ်ဆိုရင်ဒီ set execution policy all side ဒါမှမဟုတ်ဆိုရင်ဒီ set execution policy final stop process ဆိုပြီးတော့ဒီ command နှစ်ခုရဲ့တစ်ခု run လိုက်တာနဲ့သူရဲ့ execution policy က change သွားမှာပေါ့နော်အကယ်လို့သူကဒီ restricted မဖြစ်တော့ဘူး all side တာမဟုတ်ဘူးဆိုရင်သူဒီ final တစ်ခုခုဖြစ်သွားပြီဆိုရင်ဒီ command line ပေါ့နော်ဒီ command line ကို copy လုပ်ပြီး run ရုံပဲအဲ့ command line ကို copy လုပ်ပြီးတော့ run မယ်ဆိုရင်ဒီ chocolate installation လုပ်ပြီးသားဖြစ်သွားမှာနော်version ကို PowerShell ကို administrator နဲ့ဖွင့်ပြီးတော့ choco version ကိုစစ်လို့ရတယ်ပေါ့နော်ဒီ choco command ကို run ပြရတယ် choco data version ဆိုရင်ဒီ choco က 0.11.3 ဆိုတဲ့ choco version ကိုဒီမှာ installation လုပ်ပြီးသွားပြီပေါ့နော် chocolate ကို installation လုပ်ပြီးသွားပြီဆိုရင်ဒီ VsCode ကို choco ကိုသုံးပြီးတော့ installation လုပ်လို့ရပြီပေါ့နော်အဲ့ဆိုတော့ဒီ command line ကို copy လုပ်မယ် copy လုပ်ပြီးတော့ Windows နဲ့ cmd okay ဒါပြဆက် copy လုပ်လာတဲ့ command line ကို paste ချမယ်ဖိတ်ချပြီးတော့ဒီ VsCode ကို choco ကိုသုံးပြီးတော့ installation လုပ်မှာလားပေါ့နော် chocolate version ဆို1 11.3 ပေါ့နော် yes အဲ့ဆိုရင် VsCode ကို installation လုပ်ပြီးသားဖြစ်သွားပြီပေါ့နော် VsCode ကို installation လုပ်ပြီးဆိုရင်ဒုတိယတစ်ခုအနေနဲ့ VsCode ကို installation လုပ်မယ် VsCode ကို installation လုပ်မယ် VsCode ကို installation လုပ်မယ်ဆိုရင်ဒီဟာဒီမှာအများကြီးရှိတယ်ပေါ့နော်အများကြီးရှိတဲ့နေရာတွေပါတယ်ဒီVsCode Studio Code Activity Redefine ဆိုတဲ့ကြောင်းပထမဆုံးတွေ့ရအောင်ပေါ့နော်အဲ့ဒီကိုသွားမယ်သွားပြီးတော့ဒီမှာ download for Windows ဆိုပြီးတော့ဒီကောင် run မယ်ဒီကောင်ကိုထောင်းမယ်ပေါ့နော်ထောင်းမယ်ဆိုတော့ Windows 10 11တက်တော့ဒါပေါ့နော် Mac ဆိုရင်ဒါWindows 11ဆိုတဲ့အတွက်ထောင်းလိုက်မယ်VsCode ကိုထောင်းမယ်ပေါ့နော်ဒီ VsCode ကိုထောင်းမယ်ထောင်းနေပေါ့နော်ဒီ VsCode ကို line တိတ်မကောင်းဘူး VsCode ကိုထောင်းမယ်ဒါထောင်းမယ်ပေါ့နော်ဒါဒီချက်မှာတော့ထောင်းပြီးသားဆိုတဲ့အတွက်ဒီ VsCode ကိုဖွင့်လိုက်မယ်
အာ VsCode ကိုဖွင့်ပြီးတော့ပထမဆုံး VsCode မှာတို့ဒီ extension ရှိရပါတော့ဒီ extension ကိုသွားမယ် extension ကိုသွားပြီးတော့ dash နဲ့တွဲ dash ဆိုရမျိုးရှိမှဖြစ်တဲ့အတွက် dash extension ကိုdash extension ကို install လုပ်မယ်ဒီမှာဆိုရင် dash ဆိုပြီးပေါ်လာပြီပေါ့နော်ပေါ်လာတယ်မှာတော့ install လုပ်ပြီးသားမလို့install လို့ပေါ်နေတာ install မလုပ်ရသေးရင်ဒါကို install လုပ်မယ်ဒီမှာတော့ dash SDK ကို chocolate သုံးပြီးတော့ installation လုပ်တာရယ် VS Code installation လုပ်တာရယ်ပြပြသွားတာပေါ့နော်